Ciao Rabia, ciao la Valentina. Akhirnya Dilayu Jaya SMP Sempia. ya lebih dulu di Biar Rudi. Tandra Wesen ya ma Tandra Wesin ya ma. Nomnya Yui Nomnya Yui. Nibangu Nibangu. Nyemau Bibaya Chin Nyemau Bibaya Chin. Kejunga Junga Bia dia, Bia dia Nangga di Udo, Nangga di Udo, Jiranam Yatung Bani, Jiranam Yatung Bani, Nengga Ngapa Sido, Tila Domye, Tika Budogo, Nengga Ngapa Sido, Tila Domye, Tila Domye, เอกาพุทโธโกเอกาพุทโธโกจินตังคันยูจินตังคันยูสัตติวาอิสัตติวาอิอะสิมเปยอะสิมเปยอะปัมปาทินะตัมปาทิตาปิมิโรเยจันตาโตอิติยาปุญญะเนติยามะนาจันไนบาวิสินิมิมิโตโกยันสินฤเตกะ ธรรมตนัญญ์ရှင်ဘုရားများအထုတ်ပုံကိုသင်ကြားပြီးမှာဖြစ်ပါတယ်ဉာဏ်စင်ရဲ့နာမည်ကธรรมตนัญญ์လို့ခေါ်ပါတယ်အဲ့တော့မိမိတို့ဟာဒီธรรมตนัญญ์ကိုပွားများအထုတ်တော်ပဲဆိုလို့ရှိရင်အကြောင်းတရားတွေဖြစ်ဖြစ်နေတော့ကြောင့်သူ့အလိုလိုတရရိပ်တပွဲပွဲ တဲတဲတဲအဖြစ်ပြပြည့်နေသောရုပ်နာတို့သည်အမြဲမရှိအနေစာအနေစာအနေစာဆိုပြီးတော့ပြောရမှာပါအကြောင်းတရားတွေပြပြည့်နေသောကြောင့်သူ့အလိုလိုတရရိပ်တပွဲပွဲတဲတဲတဲအဖြစ်ပြပြည့်နေသောရုပ်နာတို့သည် အမြဲမရှိအနေစာအနေစာအနေစာအဲ့ဒါလို့ရှင်မဘွားများအာထုတ်ခြင်းဖြင့်အဲ့ဒါရောအရှင်မဘွားများအာထုတ်ခြင်းဖြင့်ဒုက္ခတွေလည်းရှင်မဘွားများအထုတ်ပေးတတ်တာပြီးတော့တယ်အနတ္တတွေလည်းရှုပြီးသားဖြစ်သွားတော့တယ်အဲ့တော့ဉာဏ်စင်တွေရှင်မဘွားများအာထုတ်တဲ့အခါမှာ ဉာဏ်စင်တွေရှင်မဘွားများအာထုတ်တဲ့အခါမှာအနိစ္စတစ်ခုပဲရှင်မဘွားများအထုတ်ရပါမယ်ဒုက္ခတွေကရှုစရာမလိုပါဘူးအဲ့တော့ဒီကြောင့်တရားငါးပါးဆိုတာအဝိစ္စတဏ္ဍဥပါဒံကံအာဟာရဒါတွေဆိုတာသင်နေပါပြီဒါကြောင့်မို့အဝိစ္စတဏ္ဍဥပါဒံကံအာဟာရဒါတွေကတော့ဆိုစရာမလိုတော့ပါဘူးဒါဖြင့်ပြောရမှာဘယ်ကနေစပြောရမလဲဆိုရင်ဒီကြောင့်တရားငါးပါးပြုပြင်၍ တရရိပ်တပွဲပွဲတဲတဲတဲအပြင်သူ့အလိုလိုဖြစ်ဖြစ်၍နေတော်ရှုံ့နံတို့သည်အမြဲမရှိအနေစာအနေစာအနေစာဆိုပြီးတော့ပြောရမယ်နော်အဲ့တော့ဒီဆိုရုပ်စာသားလေးမိမိတို့ရဲ့ဘုန်းစကားတွေမှာပေါ်နေပါလိမ့်မယ်ဒါလေးကိုသူကလေးရှင်းပြတော့မှကျက်မှတ်ဖို့တို့အပ်ပါတယ်ဘုရားနေစာပေါ်ရမလဲဆိုရင်အတိတ်ကြောင့်တရားငါးပါးပြုပြင်၍ တရရိပ်တပွဲပွဲတဲတဲတဲအပြင်သူ့အလိုလိုဖြစ်ပြည့်နေသောရှုံ့နံတို့သည်အမြဲမရှိအနေစာအနေစာဆိုပြီးကိုယ့်ရဲ့စိတ်ကလေးကိုယုံဝါလေးမှာထားပြီးတော့ရှင်းပြရမှာပါအဲ့ဒါလိုနဲ့ပေါ်တယ်ဆိုရင်ပေါ်တဲ့နေရာလေးကိုတော့ပြီးတော့ကြည်အနေစာအနေစာဆိုပြီးတော့ပေါ်တဲ့နေရာကိုတော့ပြီးတော့ကြည်ပါဒီပေါ်တဲ့နေရာကိုကြည့်တဲ့အခါမှာတော့ ဆူဆူဆက်ဆက်လေးရှုပ်စရာမလိုဘူးဆေးဆေးဆက်ဆက်လေးရှုပ်စရာမလိုဘူးဒါဖြင့်ဒီညာစင်လေးရှုပ်တဲ့အခါမှာကိုကဘယ်လိုရှုရမလဲဆိုလို့ရှိရင်ဖြစ်တည်ပြတ်သုံးမျိုးလုံးနဲ့ရှုရမှာပါဖြစ်တာသိရမယ်တည်တာသိရမယ်ပြတ်သွားတဲ့သဘောတရားကိုသိရမယ်အကြည်တမာတသက်နဲ့ဖြစ်တည်ပြတ်သုံးမျိုးလုံးတိအောင်လုပ်ပြီးတော့ထိုက်ပြီးတော့ရှုပ်ပြရမှာပါ
Susu zai zai shusi am lo ra wu, si si zai zai shusi am lo ra wu. Abhi lo le, soro inyan sindi yau la re akam ba, si si zai zai le be, chi lo me ya ra wu. Susu zai zai le be, chi lo me ya ra wu. Po la re ya le go be, pieta ti, ti da ti, pieta ti. Di dvo di ya le go ti bi do be, shuma nai ma re, da jambo di inyan sindi ma no. ဖြစ်တည်ပြတုံးပြလို့ဒီအောင်လုပ်ပြီးတော့ရှင်ရမယ်ကိုစိတ်ကိုပြန်မထားရမယ်ဆိုရင်ရှင်ဝမှာပါယဝမှာသာပြီးတော့မှဒီဆွေရိုးလေးကိုကြောင်းရပါမယ်အတေးကြောင်းတရားငါးပါးပြုပြင်၍တရေရေတပွဲပွဲတသေးသေးအပြင်သူ့အလိုလိုဖြစ်ပြည့်၍နေတော့ရုံနံတို့သည်အမြဲမရှိအနေစာ အနေစာအနေစာအဲ့ဒီလိုနဲ့နားတယ်နားတယ်နေရာလေးသွားနားတာလေးဖြစ်တာဒီနေတာဒီဖြစ်တာလေးဒီအဲ့ဒါလေးသိပြီးတော့စိတ်ထဲကပေါ်နေရမှာကအနေစာအနေစာအနေစာဘာမှမတွေ့တော့ဘူးလို့ဆိုလို့ရှိရင်ရှင်ဝမှာပြန်ထားပြီးတော့ရှင်မှာပေါ်များအထုပ်ပေးပါမယ်အဲ့တော့ဒီညံစင်တွေ ပေါ်တဲ့အခါမှာဟောဒီဆိုယိုးလေးရတော့မဖြစ်မနေဆိုပြီးတော့ပွားဖို့လိုအပ်ပါတယ်မိမိတို့ဆိုရမယ်ဆိုယိုးလေးမိတို့ရဲ့ပေါင်းစကရင်မှာပေါ်နေပါလိမ့်မယ်အဲ့ဒါလေးကိုစကရင်ရှော့ယူပြီးတော့ချက်မှတ်တာပေါင်းများအထုတ်ဖို့လိုအပ်ပါတယ်အဲ့တော့ဒီညံစင်တရားတွေရှုတဲ့အခါမှာဦးဇင်းတို့ကသမ္မတနာဉာဏ်ပြီးပြီမဲ့မိမိတို့ရဲ့ဉာဏ်အခြေအနေဟာသမ္မတနာဉာဏ်မှာရှိကျင်မှာရှိမှာပါ သမ္မတနာဉာဏ်ရှုနေရင်တဲ့အထက်ဉာဏ်ဒီဖြစ်ပြီးတော့အစိတ်ဖို့စိတ်ဆိုတာဖြစ်သွားနိုင်ပါလိမ့်။ဘာလို့လဲဆိုရင်မြတ်စွာဘုရားလက်ထက်ကဝိသကကြောင့်အမှားကြီးတို့တန်ခိတ္တသံဃာတို့သောဘာကသံဃာတို့ဆိုတာခုနှစ်ရွယ်နဲ့အရိယာဖြစ်ကြတယ်။သူတို့ဆိုတဲ့ဉာဏ်စင်တွေဆိုတာအကုန်လိုက်ပြီးတော့မရှုနိုင်ဘူး။သို့တော်မြတ်စွာဘုရားရှင်ကိုရောမြတ်က ဉာဏ်စင်တစ်ခုကိုပြီးပြီးတော့ရှုမှတ်ပွားများအထုတ်ခြင်းဖြင့်အထက်တဲ့ဉာဏ်ဒီရှုမိလက်သားဖြစ်ပြီးတော့မစိတ်ဖို့စိတ်ဆိုတာဖြစ်သွားတယ်။ဒီကနေ့မန္တလေးသွားပြီဆိုလို့ရှိရင်မန္တလေးမရောက်ခင်တောင်ဦးတို့ပြမနာတို့နောက်ဖြူတို့ပေါ့နော်ဒါတွေကိုချော်ဖြတ်ပြီးမှမန္တလေးကိုရောက်ရတယ်လို့ပဲ။အဲ့တော့ဒီမြို့တွေကကိုတိတိဖြစ်စီမတိတိဖြစ်စီမန္တလေးရောက်ပြန်လမ်းခီးမှာချော်ဖြတ်ပြီ
Kunanya beta be met Tetanyani, Udia Piado, Pinga, Piado, Arinawa. A pena mosi to come ya danya, bleeding canya, think out of canya. Dinyani agua. Jabu di pisi, majabu di pisi. Titi pisi, matiti pisi, a lulu, vadana, a shake, the mari, a shame job. Shun we let that peer be the ma, messy po se soda, pitone mare, the jamonian sinly, baby, the shoe kine a kama. တဉ္ဇံစင်လောက်ပဲရှုဖို့လိုအပ်ပါလေပေါ့နော်ဉာဏ်စင်တဲ့အကုန်လုံးလိုက်ပြီးတော့ရှုเสียမလိုတော့ပါဘူးအဲ့တော့ဒီဉာဏ်စင်တရားတွေရှုတဲ့အခါမှာတော့ဉာဏ်စင်တွေရှုပြီးလို့ဆိုလို့ရှိရင်ဉာဏ်စင်တရားဆိုတာနာကြရတယ်။ဘာကြောင့်ဉာဏ်စင်တရားကိုနာကြရတာလဲလို့ဆိုလို့ရှိရင်ကိုယ်ဉာဏ်အစ်စ်ကိုယ်တိုင်ချင်းအတင်ဆုံးဖြတ်ဖို့ရတယ်။ကိုယ်ဉာဏ်အစ်စ်ကိုယ်တိုင်ချင်းအတင
အထက်ညာနေရှိပေမဲ့အထက်ညာနေမှာရောက်နေရလားကိုရောက်နေတဲ့ညာရဲ့အခြေအနေတိုင်းကိုရှုနေတဲ့ညာရဲ့သဘောတိုင်းကိုတကယ်ရောက်ရတာဆိုတာသိနိုင်ဖို့ရတဲ့ကိုညာအစစ်ကိုတိုင်းချင်းအသည့်ဆုံးဖြတ်ရလို့ဆိုတဲ့အတိုင်းညာစင်တရားလေးတွေကိုနာကြားပေးရပါလိမ့်အဲ့ဒါလို့နာကျင်ညာစင်တရားလေးတွေနာကြားပေးပြီးသွားပြီနာကြားပြီးသွားပြီဆိုမှဩငါမှတော့ဒီညာစင်ရဲ့သဘောတဘာဝအတိုင်းလေးတွေတော်တော်များများဖြစ်နေပြီတော်တော်များများတွေ့ရပြီအဲ့တော့ငါသမထဏညာရောက်နေပြီအထက်ညာနေမှာလည်းပဲဒုတိယကောင်းပဲငါဥတ္တရပြညာရဲ့သဘောတဘာဝလေးတွေတော်တော်များများတွေ့နေပြီငါဥတ္တရပြညာရောက်နေပြီအဲ့တော့ငါဘင်္ဂညာရဲ့သဘောတဘာဝလေးတွေတော်တော်များများတွေ့နေပြီငါဘင်္ဂညာရောက်နေပြီအဲ့တော့ကိုယ်တိုင်ပဲသတ်မှတ်ဆုံးဖြတ်ရမှာဖြစ်ပါတယ်ကိုညာအစစ်ကိုယ်တိုင်ချင်းအသက်ဆုံးဖြတ်ရမှာဖြစ်ပါတယ်
ဒီတော့ကိုညာဆင်ကိုတိုင်းချင့်ပြီးတော့အတင်းဆုံးပြတ်နိုင်ဖို့ရတယ်မနေ့ပမာဦးဇင်းတို့ကဒီသမတနာညာရဲ့ညာဆင်တရားလေးတွေအတွေ့အကြုံအာယုံလေးတွေကိုဟောကြားပြီးပါပါအဲ့ဒါလေးတွေတရားနာထောင်ပြီးသွားပြီဆိုမှမိမိတို့ရဲ့ကိုတွေ့တရားတွေ့ကြုံတဲ့တိုက်ဆိုင်ပြီးတော့မှငါဟာသမတနာညာဖြစ်ပြီဆိုတဲ့ဒီလိုသမတ်ရပါပါတယ်ဒါကြောင့်မို့ညာဆင်ဆိုတာတညာဆင်ကိုပဲရှုဖို့လိုအပ်ပါတယ
ဖြစ်ခံဖြစ်စေဖို့စိတ်ဆိုတာဖြစ်သွားနိုင်ပါတယ်အရဂါတိရောညာစင်နေပြီးပြီးတော့ရှိမှာပွားများအတုတ်ခိုင်းတယ်လို့ဆိုတာဝိပဿနာအဆင့်ကိုနောက်တစ်ဆင့်မြင့်ပြီးတော့ရှိမှာခိုင်းတဲ့အနေထားတစ်ခုပါဆိုတော့တော့တဘာဝတရားတွေကိုလက္ခဏာရေးရှုတော်ကနေရှိမှာပွားများအတုတ်ခိုင်းခြင်းပဲဖြစ်ပါတယ်အဲ့တော့ဒီလိုလက္ခဏာဆိုတာလက်မျိုးရှိပါတယ်တဘာဝလက္ခဏာနဲ့တာမညာလက္ခဏာ တဘာဝလက္ခဏာဆိုတာယုတ်တရားတို့ရဲ့ကိုယ်ပိုင်းလက္ခဏာကိုတဘာဝလက္ခဏာဆိုပြီးတော့ခေါ်ပါတယ်။တာမညာလက္ခဏာဆိုတာတော့အများဆိုင်တဲ့လက္ခဏာကိုတာမညာလက္ခဏာလို့ခေါ်ပါတယ်။ယုတ်တရားတို့ရဲ့ကိုယ်ပိုင်းလက္ခဏာဆိုတာပထဝီဆိုတာမားတဲ့သဘောပြောတဲ့သဘောဒါပထဝီရဲ့ကိုယ်ပိုင်းလက္ခဏာအမှတ်သားမာမှုပြောမှုဟာတည်သောနဲ့လည်းမဆိုင်ဘူးအာဘောတို့နဲ့လည်းမဆိုင်ဘူးဝါယောတို့နဲ့လည
วลักษณะเออถ้าเกิดตีโซปูเรสุดาเลยเบตีโซยังกูไปลักษณะปูมูเอมูฮะอาโบเนลเลมัสไซมูวายโยเนลเลมัสไซมูตีโซเนตาลินเทสไซบาลีเออถ้าไม่เนี่ยลักษณะสุดาญาสัยเนี่ยลักษณะผู้มาสุจาบดุปัตวีมันเย่บูมันเย่เด็ดบอดียากมาเร็วเด็ดบอดียามันเย่บูที่มันเย่บูสุดาตีโซสุดาบอดียาเลยเบเย่ดามบ่ฮบูอาโปโลสุเรตบอดียาเลเบยเยดามะโหติโลอัญญาสัยลักษณะโกตัมมิญญาลักษณะโลขอบาติเอรอมีโตอุปัตตนาเตยามะชุเรอะกะมาดิลักษณะนักขุเรกะตบาวะลักษณะโกชิวสวาตุ่ยบาติตบาวะลักษณะสอดายุตยานันโตญาติยาโตเยผิ่เป่เปียงเลพ่อเปียนเนตบอดียาติโซจะบาสุดุบาปิกะนัมมาปิกะหะเสียปริกาอัตตนาปริกาหรือมาสุลุษีเองตบาวัดเลขนาฬิกาดัลีเล็บปะปีโรชุนียาตามนี้เลขนาฬิกาสุเรนิสารีมัทเชนเทวุดุกการีมัมยันเทวุอนัตตารีมัมยันเทวุมัตติเทวุมัทเชนเทวุตบาวัดเลขนาฬิกาสุเรยุติยานันติยาเรียปปยานิตบอดียาโกสิสิสัตจีไรเตกามาปลูนาลาเรปลูดูลาเรอุเรนาริยาหูนาปอลาไลตีนาปอลาไลคนนี้อาบเจ้าตัวเลยปอลาเลยทีนี้อาบเจ้าตัวเลยปอลาเลยนั่นก็อธิบวารีด้วยเลยจัสซี่จัสซี่มาดามมาดามลุดลุดอมมวารีหัวด้วยเลยที่ยาด้วยเลยหัวมีเลยที่ยามีเลยถ้าหารีอุเบปัจจัลเลยบิดอชิมบะพวามยาอัตุนียาบาลีถ้าเป็นตามนี้แล้วก็น่ารู้สุดเลยนี่ตัดบทยาดีฮะเปียนิมาซาดิมบิดอทินเตเรลุสุดเลยเชื่อหรือตามมาตนาญงานียามาซาดิมบิดอมาติดาทิชาสวาเนยเนลาโรเรเดดูบาบริกานามาบริกาพิเศษบริกาอัตตานาบริกาโรมาโนมัทเชนเทวูเดดีตมัตนาญายาวลาบิสุโรชิเอนะเนสัยเดบอดิอาลีโกจัจจานันเนเนนัยบาบีปอนะตะจามุญญาเซนีชุเดสุราตบาวะลักษณะเรโกตัมมิญญาลักษณะตะเนียเปลักษณะเยชุตองกานิชุไคเนวิปัตตนาโกอสิมญ์เนบิโรရှင်ဘာပွားများအထောက်ခံခြင်းပဲဖြစ်ပါလေပေါ့နော်ဒုဗ္ဗပရိကနမပိကတို့ရှုခြင်းအဖြစ်ယုံနာနေ क्वे တယ်ပစ္စယပရိကအတ္တနာပရိကတို့ကိုရှင်ဘာပွားများအထောက်ခြင်းဖြင့်အကြောင်းကျိုးတွေသိတယ်ဒီလိုသိလိုက်တဲ့အခါမှာယောဂီပုဂ္ဂိုလ်ရဲ့ဉာဏ်ထဲမှာအကြောင်းကြောင့်အကျိုးဆက်အနေအားဖြင့်ဖြစ်ပြနေတဲ့ယုတ်တရားနန္တရားဒီလိုကွက်ကွက်ပြပြနဲ့သဘောပေါက်နားလည်သွားပြီအဲ့လိုနားလေသွားတဲ့အခါကိုဒီတမတ်တနဉာဏ်နဲ့ဉာဏ်စင်နေသွန်းပြီးတော့ရှုလိုက်တဲ့အခါအဲ့ဒီအကြောင်းကြောင့်အကျိုးဆက်အနေအားဖြင့်ဖြစ်ပြနေတဲ့ရုပ်တရားနံတရားတို့ဟာအမြဲတဲ့သဘောစင်းရဲတဲ့သဘောအစိုးမရတဲ့သဘောဆိုတာလို့လို့သဘောပေါက်နားလေပြီးတော့အထက်ထက်မဲ့တီဖြစ်ကအထက်ထက်ဉာဏ်တွေဖြစ်ကမက်ဆေ့ပို့စိတ်ဆိုတာဖြစ်သွားနိုင်ပါလေပေါ့နော်ဒါကြောင့်မို့ဒီနေ့ကနေစပြီးတော့ဉာဏ်စင်နေစတဲ့
ชิมบะปัวมะอะทุบังเมดิเดตัมมะตะนะญะปัวบังเมกุยะสิกโกชินวะมาทะเมสุโยลิจ้องปิรอชุยะมะกะอะเตจ้องเตยางาบาปิปิยฤตเตเยเยตะปวยปวยเตเตเตอาภิตุอะลุลุปิปิยฤตโตชุนันตุติอะเมเมสิอะเนสาอะเนสาอะเนสา เออวุฒินาโพธิ์โพธิ์เนี่ยนี่ตัวอเนสาอเนสาบามาไม่ตรีรอบุสุยชินวาลีมาทาปิรอชูอะตะโลชูยินอาภิอะแท้แท้ญาณนี่ผิดปิรอบเมสิโพสิผิดตัวไหนบาดิสรเอาเปลือกใจยินเตียนี่กงชัวปาตรีทุกข์